ဟာဖစော်ရီခရစ်တိုမားကတ်ထိုးကျနေတယ်ဒါပေမဲ့ခုနှစ်အတွင်းမှာအသက်ဆုံးခရစ်တိုကာရန်စီငါးခုအကြောင်းပြောမယ်ပြီးတော့ဘာကြောင့်သူများထိုးကျနေရလဲဒီမျိုးမျိုးအခြေအနေကဘယ်လောက်ထိကျနေလဲ NFT ရဲ့ထိုးကျတဲ့တည်င်းအကြောင်းပြောမယ်ပြီးတော့ခရစ်တိုမားကတ်မှာပိတ်ခွာနေတခြားခရစ်တိုကာရန်စီဘာတွေများထိုးကျတဲ့တည်င်းရှိရဲ့ SEC နဲ့ပတ်သက်ပြီးတော့ကျွန်တော် channel ဟာ stock share မှာ investment လုပ်ပြီးဘယ်လိုချမ်းသာလုပ်မလဲအင်ချမ်းမီမှာ investment လုပ်ပြီးဘယ်လိုကြီးပွားလုပ်မလဲအင်ချမ်းမီအကျိုးစားလုပ်ပြီးဘယ်လိုတိုးတက်လုပ်မလဲဆိုတော့ပြောချင်တဲ့ဖြစ်ပါတယ်အဲ့တော့ချမ်းသာခြင်းကြီးပွားခြင်းတိုးတက်ခြင်းဒီ channel ကို subscribe လုပ်တာပါ USA အကြောင်းသိချင်ဆိုဒီ bell ကို click နဲ့ထားမှာဆိုရင်ရှိမှ video အားလုံးမလို့ရအောင်အကြောင်းကြောင့်ရဖြစ်ပါတယ် video လေးအပြီးမှာတော့ free stock share နဲ့ audio box တွေကို description နဲ့ comment အောက်မှာရှိတဲ့ link တွေကို click နှိပ်ပြီးတော့ရယူလိုက်ပါ crypto market 5.49% ထူကြတယ်အဲ့ဒါတော့နည်းနည်းတော့ကြာမှာ 5.49 အများကြီးများကြာနော်များကြာ bitcoin ကြီးကြာ bitcoin 6.18% ကြာပါတော့တရက်ထက်မှကြာပါ 1 day တရက်ထက်မှအဲ့တော့ 39,000 support တယ်နော် 39,000 အောက်ကြာသွားရင်တော့ဒါကမတွေးဝင်စရာပဲနော်နောက်ထပ်ဆက်ပြီး 30,000 တိပြန်ကြာကြာနေတော့ ethereum ရဲ့ 2,800 ပြန်ကြာပါတယ်အာBitcoin, Binance Coin, တဲ့ဒါအပေါ်မှာမရှိသေး Binance Coin အောက်မှာ USD Coin တဖြည်းဖြည်းပြန်တက်လာ USD Coin Market Cap တဖြည်းတက်လာပြီ USDC တော့ USDC မှာကင်ထားမှာဆိုရင်အတူအများကြီးရရှိအဲ application တွေကို link မှာပုံမှန်မှာပေးထားနေပြီနော် YouTube မှာဖြစ်ဖြစ် Facebook မှာဖြစ်ဖြစ် $25 Bitcoin ရနေမယ်နော်ဝယ်လိုက်ဟို $100 deposit လောက်လုပ်ပြီးတော့ကြိုက်တဲ့ဟာဝယ်လိုက် USDC ဝယ်လိုက်ရတယ်ဝယ်ဝကန်တိုင်းတော့အတူတူတော်တော်များများ 9% ကျော်အောင်လို့ရနော်အဲ link နေပေးထားတယ်မယ် XRP 7.78 အာရတည်ငြိမ်နေဘာတိမထင်ကာတာနို1.02 Solana Avalanche နေရာဘာမှမပြောင်းသေးဘူး Terra ပေါ်မှာမရှိသေးနဲ့ No Avalanche 86 dollar Dogecoin ဘာမှတိတ်မလို့ 0.14 Polkadot ဒါ Dogecoin အောင်ကြပါနဲ့နောက်ဝက်ကြရင်ဆရာထင် Polkadot ပြန်တက်လာတယ် Dogecoin နဲ့ပိုတက်လာတယ်မယ် Shiba Inu Binance USD ရပါ Shiba Inu တက်ပုံပြမြင်ရပါပြီ Polygon ကအာမကြမ်း Shiba Inu ကို overtake လုပ်လို့လုပ်လာမယ်တော့ Polygon တဖြည်းဖြည်းတက်လာဆရာခင်ပြောရမှာဆိုရင် Polygon ကအာထိတ်ဆုံးအာ100ခုမှာပါနိုင်တယ်နော်ထိတ်ဆုံး100ခုအာ cryptocurrency ပါနိုင်တယ် Solana Avalanche ဆိုင်မကြမ်း XRP နဲ့ Cardano ကို overtake လုပ်လာမယ်နော်ဒီနှစ်ခုကိုတပုံးကြတယ်အဲ Terra တဖြည်းဖြည်းအပေါ်ပြန်တက်လာနိုင်မယ်အာပြောမှာကာနာလို့ overtake လုပ်လို့နိုင်မယ်အာပြီးတော့ဒီမှာဘာတစ်ခုချက် crypto.com ကွာ crypto.com ကွာတော်တော်လေးတက်လာပြီအာ like ကွာဘာမှတိတ်မထူချာ cosmo တက်လာပြီ okay အာ market cap တက်လာပြီတော့ FTS ကတက်လာ FTS token ရောမရှိပထမဆုံး page မှာမဟုတ်အခုတက်လာလူတွေကတုံးလာ FTS token ကနောက်ပိုင်းကျရင်ပိုပြီးသူတုံးလာများနေသည်ဒီ token နဲ့ပို့ပြီးစေတုချမ်းသာပုံများလာအဲကော decentralized တဖြည်းတက်လာမန်နာအရောမန်နာဆိုပထမဆုံးမှမရှိဘူးနော်အာတဖြည်းဖြည်းတက်လာအဲမန်နာဘတ်ဆက်ပတ်ပြီးတော့အာ decentralized ပေါ့မန်နာပေါ့ရေ Okay အဲ့တော့အတားဆုံး cryptocurrency ငါ့ကိုပါတယ်ခုနှစ်ရက်အတွင်းမှာဆိုရင် rally တဲ့နော် rally က 70.494% တက်တယ် new က 7.47% တက်တယ်နော် claim က 4.2%ဘလောက်ပဲတက်တဲ့အရင်ကအသက်မကျန်တော့ cryptocurrency market ကြီးရကြတော့ပြောရမလို့ stock market ဖြစ် stock market ကတော့အတက်ကြအရင်ကျန်နေနော်အာဆရာအလက်ပေးထားတဲ့ stock market တစ်ခုဆိုရင်အာတပတ်တော့ပါပဲအာ 30% တက်သွားတယ်တော့အဲ့လိုမျိုးရှိရအဲ stock market ကတပြည့်ပြိုင်ဟောလာအာ crypto market ကတည်ငြိမ်နေတယ်ဘာမှကြောက်စရာမလိုအတုံးလုံးရတာဆိုဘိတ်ကွင်မှာခြင်ထားတယ်ဆရာခြင်ထားတယ်အတုံးလုံးရတယ်ဘာမှစိတ်ပူဆောင်လို့ Ethereum အတူတူမရတဲ့ cryptocurrency ဆိုရင်ခိုင်တာတော့နည်းနည်းပို့ပြီးတော့စိတ်ထဲမှာအာခိုင်ရောင်းမရောင်းချင်ခိုင်ပြီးတော့ခိုင်ထားရဘာမှပတ်စံမရအောင်အဲ့လိုဖြစ်အဲ့ကြောင့် dividend ဆိုတာအရေးကြီးဆိုပြောအများပုံမှန်ရနေပြီကြီးအဲ့ long term နဲ့အဆင်ပြေနော် stock share မှာဆို dividend portfolio ဆိုရှိမို့လို့ retire လုပ်လို့တွေ့တော့ retire မလုပ်လို့ဆိုတော့ case မရှိ retire လုပ် passive income ကိုအမီပြုတ်ပြီးခီးသွားတဲ့ကဘာပတ်နေတယ်ဆိုတာဒါ dividend portfolio အရင်ကြီးရဲ့အတိုးလို့ရတာအရင်ကြီးအင်ဂျင်အဲ့တော့ဒီ crypto တွေဘာကြောင့်ပြန်ကြာလဲเนาะသူကြပြန်ကြာအစတက်မှုပြန်ကြာဘာကြောင့်လဲဆိုတော့ Ukraine Russia Ukraine okay Russia nuclear drill လုပ်တယ်တဲ့เนาะစမ်းတက်တယ်ဗော nuclear ပတ်သက်ပြီးစမ်းတက်တယ်အာ Ukraine နဲ့နီးစပ်နေတော့စိုးရိမ်နေကြเนาะစစ်တပ်ပေါ့ဘလို့2-3နီးပါးရှိเนาะစစ်တပ်ပေါ့2-3နည်းတာမဟုတ်ဘူးလူခွဲပေါ်တာပါเนาะအဲ့ဒါဆို
ยูเครนในเออตั้งภาษาเราชื่อชื่อป๊อปปูเลชันเนาะอ่ะเดี๋ยวเราสุดท้ายเนี่ยมั้งอันนี้ชื่ออ่าอารมณ์ปั๊บเลยวันนั้นเลยเดี๋ยวพี่เคยชื่อเชนเดอร์อินเดอร์สไปเนาะเนาะยูเครนอินดีเพนเดนต์พิชเชนดูเด็ดเนาะถ้าว่ามันรัสเซียเนี่ยป้องกันดูเด็ดเนาะนั่นแพ้ชื่อไอ้นั่นพวกยูเครนมาชื่ออ่ะไอ้ตรงชาเนี่ยจ้ะชาเนี่ยจ้ะไอ้เหรอเชนเดอร์อินซิเดนต์ตัวพี่มีอะไรบ้างมีอะไรไอ้เหรอรัสเซียโอเคมันดูเปลี่ยนอะไรบ้างโอเคนี่ยูเครนอะไรอยู่ควายเจอมีอะไรบ้างมีอะไรบ้างไอ้ยูเครนเปลี่ยนได้ไหมไอ้ตัวเนี่ยยูเครนอยู่รัสเซียใน USSR มาส่วนอ่า part of the USSR วะนี่ USSR เนี่ยเปลี่ยนไปแล้วมาอ่ายูเครนส่วนหนึ่งเปลี่ยนละเนาะไอ้เหรอเปลี่ยนได้ไม่ใช่แต่ยังว่าไต้หวันได้ยินหรือเปล่าไอ้ตัวแบบแต่ยังว่าไต้หวันอะไรชื่อดีเนี่ยเนาะดีมีอ่ะพี่สิเนี่ยแต่พัฒนาลูกพี่น้ำมันยังว่าพี่บุ๋นสต็อกมาแค่นู้นเนาะนู้นก็เซนี่ได้เสียลูกแล้วละอ่าเนี่ยแต่ยังไม่เห็นอ่านอกเกาหลีนอกเกาหลีไม่เห็นรัสเซียอันนี้ไอ้ปั๊บพี่นะอ่ะตัวโน้ตัวโน้มาเต้าส่วนอ่าอินเฟลชันพี่เนี่ยเนาะอินเฟลชันพี่เนี่ยตัวโน้ตัดเนี่ยตัวโน้ตัดเนี่ยตัวโน้บีอ่ะซีไว้จ้าวอะไรมาพี่เนี่ยอ่าตัวโน้เปลี่ยนจ้าเลยสต็อกมาแค่อะไรอ่าจ่าไว้ซีไว้จ่าไว้ส่วนแต่ไอ้ตัวนู้นเปลี่ยนจ่าตัวสต็อกมาแค่ทงตัดตัวเนาะอ่าซีไว้เปลี่ยนก็เนาะอินเฟลชันพี่เนี่ยอ่าแต่จะบอกว่าซีไว้ก็เลยเนี่ยอินเฟลชันพี่นะพี่เราตัวนู้นเปลี่ยนไปอ่ะเปลี่ยนตัวไอ้สต็อกมาแค่เปลี่ยนจ่าอ่ะแต่จ่าแต่จ่ามีอะไรรูปเปลี่ยนอ่ะมาเจอตัวนู้นเปลี่ยนไปอ่ะดีกว่าแต่เดินชี้เนาะแต่เดินก้าวส่วนมีอะไรมาติมีอะไรมาเหลวไอ้แต่เป็นแต่เดินสู้ส่วนไม่ต้องมามีอะไรมาเหลวเนาะมีอะไรมีอะไรแต่จ่าเจ๊งเนี่ยทุกคนสต็อกมาแค่จะจากไกลฮะเลยดิแต่ละอย่างเลย US stock market เนี่ยจะใช้ในยัง stock market เนี่ยญี่ปุ่น stock market ส่วน inflation หมด deflation ไปเลยจ้ะเนี่ยเป้าต้องจะจ้าว่าเนี่ยเป้าต้องจะจ้ามาเปลี่ยนอยู่นะกูเลยไม่ได้เปลี่ยนอย่างอาจจะ Japanese stock market เสียไม่เจ๊ยแต่ใช้ stock market มาจะไม่เจ๊ยแล้วอะไรจะจ่ายใครนะมา US stock market อ่ะไอ้ล็อกที่มันจ้าเนาะแล้วอันนี้ยังจ่ายจ้าไหมเส้นนี้ยังจ่ายจ้าไหมถ้าไม่เปลี่ยนแต่เนี่ยเปลี่ยนแต่อยู่ที่จะปูอีกว่าแต่เนี่ยหาได้ปูอยู่ยากเลยอ่าตัวบอกจากโอเคแล้วก็อิสราเอลรัสเซียเปล่าแกนี่รัสเซียยูเครนเราจู้โจมมาส่วนใหญ่เนี่ยตู้นั่งเงี้ยได้เลยแพ้ทุบไปบ้านเลยกูยิบอ่ะฮะอันนี้ว่าเปลี่ยนอะไรเชนยาวหนึ่งฮะเปลี่ยนอะไรเชนยาวหนึ่งอิสราเอลอ่ะเราจะน่าจะมาเก่าเปลี่ยนยูเครนตั้งแต่เราตัวเปลี่ยนมาเปลี่ยนเราไม่ได้อยู่เนาะยูเครนตัวมาเปลี่ยนรัสเซียตั้งแต่เราตัวเปลี่ยนเราเปลี่ยนจากอ่ะเปลี่ยนมาส่วนอิสราเอลเนี่ยอ่ารัสเซียยูเครนจู้โจมมาส่วน99%เจ๊งเด่นในตัวมาชีไอ้ตัวเทนในตัวมาชีเนาะไอ้เราชีเป็นนักกู้มาชีๆยูเครนบลิงเคนอ่าเบนนัสแอนโทนีบลิงเคน USA Secretary อ่ายูเอ็นมาตัวเดียวเปล่าเลยไอ้รัสเซียมาจู้โจมนะไม่รู้ลงมาเลยแต่ไม่จับยังสู้ยังไงเราเปล่าจู้โจมสุดตัวดงจีเฮบาลามะไซบาร์แอดเดนบาลามะไซบาร์แอดเดนสกุมได้สู้ได้กลุ่มในเอาชัดดาวน์โหลดโน่นนี่ไหมโน่นโค้ดโค้ดนี่ไหมโค้ดโน่นไหมรัสเซียโค้ดโน่นมาอันนี้โน่นว่าส่วนส่วนซิคูริซิสต์นี่อ่าต้องซ่อมยาวลงไหมอันนี้ใช่โค้ดใช่อันนี้โน่นว่าส่วนตุ้ยมีเนี่ยพิมพ์ไม่ใช่ยูเครนตุ้ยมีเนี่ยพิมพ์ไม่แล้วตุ้ยมีเนี่ยพิมพ์แล้วสุดท้ายสุดท้ายถ้าตั้งนี้บ้าส่วนตั้งมาสันนี้บ้าใช่ดูยูเครนพอไปเลยใช่ตั้งมาสันนี้บ้าใช่อ่ารัสเซียอินเวดโลว์พี่ว่ายูเครนในยังไงส่วนละรัสเซียจีมอ๋อแล้วอ่าแม่เนี่ยส่วนทุ่นเลยยาวไปไม่ใช่ทุ่นอะไรยาวรัสเซียนิวเคลียร์ทุ่นมาแล้วบ้านลูกเลยไม่เนี่ยส่วนยาวเลยก็ยาวตองกูเนี่ยไม่กูยาวบ่ไม่กูยาวตองกูเนี่ยทุ่นเฉยๆใจเนี่ยเนี่ยทุ่นยาวเอาดิจีมาบอกละ US อยู่จีมารัสเซียจีมาเตยอยู่จีมาเนาะอันนี้มีส่วนอ่าตัวยาสู้เนี่ยจะบอกว่าสิไอ้เนี่ยยูเอ็นมาตอนนี้ลงจากเนี่ยเนาะเป็นนักกู้เนี่ยยูเครนรัสเซียreports of violence เนาะอ่าซาวิโอ military drill แบบเปลี่ยนลงได้ไหมดีไหมยิงได้ชาเลยิงได้ชาเลยนั่นเราจะเชื่อใจอย่างรัสเซียยูเครนเต็มมือเลยอย่างแต่ช่วงจะยิงตบเต็มมือเลยเต็มมือส่วนกูรัสเซียแทบอยู่นั่นแหละจู่โจมมาดูเป็นเนี่ยแทบเต็มมันน่ะมึงดิว่าไม่ใช่บาสูจาสุดอันนี้ก็เวลาบาไปพี่ๆแล้วว่าไม่รู้ว่าสุดอ่ะคือแล้วโกล่ามามีตรงเนี่ยอย่าง6%ตัดตัวเลยต้องมาแค่ต้องมาตีปัสสาวะจ่าเลยช่วยยาซิสปัสสาวะตัดตัวเลยไอ้ช่วยว่าเจ้าหนุ่ยคุยยาวแบบนี้คุยเชื่อสามีอ่ะเสียเลยคุยไลน์ไปเลยคุยไลน์เอาไปดิเช่นในปุ๊บสุดเลยช่วยดิเช่นปวดตัวสิเนาะช่วยชีวันอะไรอ่าช่วยชีเลยช่วยเท่าคู่วันเสร็จเท่าคู่วันตรงเสร็จเนาะมันซิสต์มันเรียกว่าชีอ่ะเปล่าเปล่าได้เรื่องนักคู่แบบนักคู่ NFT NFT ปัจจัยเปล่าไหมเนาะอ่า
See. NFT ပါ Millennial Trump Millennial Trump NFT Millennial Trump ပါပြောင်းဝင်တယ်။ဘာကြောင့်လဲဆိုတော့ तू ရဲ့ NFT ကိုဈေးကြီးအောင်လုပ်လာလေ။အခုဆိုတော့ तू က auction သဘောမျိုးပါပါ။ဟုတ်လား scope PC ကို၄လတင်းပြီးအဲ scope PC ကိုပြောင်းဝင်တဲ့ပတ်စံများဆုံးနဲ့ပြောင်းဝင်ဆိုတော့ scope PC ကအလိုနေနဲ့တန်မှုပူကြီးရဲ့ဆိုထင်သွားတာ။အဲ့ NFT ကို तू နော် तू NFT ကိုတန်မှုကြီးအောင်ဆိုပြီးတော့ခုကပြောင်းဝင်အဲ့မျိုးတတိထား NFT locker တွေပါဆိုအဲ့မျိုးဒါမျိုးဆိုအခုမှအတိအစားဖြစ်နေလို့ဆိုတန်မှုကြီးအောင်ဆိုအဲ့လိုပြောင်းဝင်လို့ရှိတယ်မယ်။နောက်မင်းနဲ့ထွက်သူ NFT အလိုလုပ်ထားပါလေ။ Chief Investor Bitcoin เนาะအားလုံးတည်င်းဆိုးရတာမဟုတ်ဒါပေမဲ့เนาะ SEC ကိုအာ Grayscale GBTC ခိုင်ထားတဲ့သူတွေကစာလေးပို့လိုက် ETF ကိုပြောင်းခြင်းဆိုကြောင့် Trust စာနေပြီးတော့ ETF ကိုပြောင်းခြင်းเนาะ ETF ကပြော Spot ETF အဲ့တော့စာလေးအများကြီးပို့ကြတဲ့လူတွေအများကြီးလူစာပေါင်း190ကျော်ပို့တယ် SEC เนาะ SEC ကတခြားပြန်စဉ်းစားတယ်အခုပြန်ပြော SEC ကပြော2022မှာ Bitcoin နဲ့ပတ်သက်တဲ့စကားလုံးသုံးလုံးကအများထိုးတော်တော်တယ်တူတော်တော်တယ်ဒီမှာအများကြီး institution ကအများကြီးပြောကြတယ် big fire တစ်ချိန်တစ်ချိန်တိုင်မင်းနေကြတယ်အဲ့ရပြောကြအခုတူတော်တော်တယ်သူကလည်းဆက်ပြီးတော့ပဲသူပြောအများကြီးပါပဲဒီမှာပြောမြန်မာကြီး SEC fine နဲ့ဒါဘယ်လောက်ထိုးတော်တော်တူတော်တော်တယ်ဒီမှာအရင်အများကြီးများတယ်ဒါနှစ်လောက်မကုန်သေးတော့နှစ်လောက်မကုန်သေးတယ်ဒီဒီမှာဆိုကြည့်တော့ဆိုအရင်က big fire နဲ့ပတ်သက်ပြီးတော့ SEC မှာ launch လုပ်မယ်ဆိုရင် file လောက်ရတယ် file လောက်ရတူတော်တော်ဒီတူမှာအများများတယ်အဲ့ Bitcoin နဲ့ပတ်သက်ပြောပြရတာเนาะအာစာထဲမှာပါတာအများကြီးများဒါတတိကောက်ဒါမျိုးကတတိကောက်ကိုခေါ်တယ်เนาะပြီးတော့ခုပါတယ် support for spot ETF เนาะ Bitcoin ETF စိတ်ဝင်စား spot ETF လို့အာ SEC chairman ပြောပြန်စဉ်းစားရမယ်နဲ့เนาะ spot Bitcoin ETF ဆိုအကယ်၍ fraudulent manipulated as practices ဖြစ်တာမဖြစ်ဘူးだ။သူကဆိုရာ Bitcoin Spot ETF ဆို approve ဖြစ်တာမဆိုရင်တော့မဟုတ်တာရေလုပ်မယ်အဲ့လိုမျိုးရှိရပါညာသူကပေါ့လေသူပြန်သူပြောရရှိ။အဲ့တော့လူတို့များစဉ်းစားနေတာလူပေါင်း100ကျော်อ่ะဟေးဒါလုတ်တင်တာ Bitcoin Trust GBTC ကနေပြီးတော့ ETF ပြောင်းဖို့အတွက်လုပ်နေတာကိုစဉ်းစားနေကြပြီ။အဲ့တော့ ETF က approve ဖြစ်တယ်ဆိုရင် Bitcoin ပါဖြစ်တော့တဲ့ကတခါမှတခါ approve ဖြစ်လို့ US ပါကနေတော့ Spot ETF ကရှိပြီလား။တော့အခု US က approve ဖြစ်လို့ဆိုရင်ဗာလူတွေအားကိုကနေနာမှာတော့ investment လုပ်ကြပါဟုတ်တယ်မလား ETF ကိုနော်အဲ့တော့ဒီဟာမျိုး approve ဖြစ်တယ်ဆိုတော့ US ကပတ်စံအများကြီးဝင်လာနိုင်မယ် ETF တစ်ကဘာအနှံ့ရနေပြီးတော့ ETF တွေဝယ်ကြမယ်ပြီးတော့ bank block bitcoin စေးဘာဖြစ်တော့မလဲထိုးတော်တော်ပေါ့လက်မလူတွေများဝယ်နေဘူးထိုးတော့ဘာလို့တချို့ institution တွေကဒီကြတိုင်းရဝယ်လို့မရအောင် ETF လည်းရှိမှာပဲဝယ်လို့ရရှိနော်သူ rule စီပါရှိရဲ့အဲ့ fund စီပါ rule ရှိရဲ့ ETF ဝယ်လာမယ်လို့ဒီ diamond ရအောင်အဲ့လိုမရှိအဲ့လိုကြောင့် ETF စောင့်နေအောင် ETF approve ဖြစ်ဆိုရင် ETF ဝယ်လို့ရပါပြီနော်ဒီလိုမျိုးစဉ်းစားတွေးခေါ်တတ်တယ်လို့သိကျင်ဆိုရင်အတင်းနဲ့တက်လို့ရပါတယ်စဉ်းစားတွေးခေါ်ပြီးတော့ဘယ်လိုမျိုးဝယ်ရလဲအားရောင်းရဆိုသိကျင်ဆိုရင်အားကြည့်တဲ့ YouTube video တွားလက်တင်းနဲ့များတက်ရဆိုရှိအမတင်းနဲ့ဆိုရှိတချို့လူတွေမျိုးတင်းနဲ့ဘယ်ကစတဲ့တင်းနေနဲ့နော်ဆရာစဖွင့်လာဆိုတော့ stock share တင်းနဲ့ရဲ့အင်ချမ်းမချိုးတော့တင်းနဲ့လေအလုရှာတင်းနဲ့တုံးခုတမြန်နဲ့စဖွင့်ဒါတော့အဲ့အရန်ရေးကြည့်ရဲ့အော်အင်ချမ်းမေးပါပတ်စံရတယ်အင်တိုင်တော့အင်တလုံးရောက်မှဆိုရင်၄သိန်းနဲ့အင်ဆိုရင်ကော်မရှယ်12,000ရ12,000ရလာလဲလာလဲအမြဲအမြဲရောင်းနေရောင်းနေအဲ့ဒီရပတ်စံကိုမလုပ်မယ် stock share မှာ invest လုပ်တော့အဲ့လိုမျိုးချမ်းသာလို့တော့အဲ့ဒါ stock share တင်တယ်ဖွင့်လာတယ်နော် stock share ပြီးသွားရင် cryptocurrency အစင်းနဲ့တက်လာပို့ခေါ်တော့ stock share ရတဲ့အင်ချမ်းမေးကြိုးစောက်တင်တဲ့ debt ဒါဝင် stock share ရတဲ့ cryptocurrency ပေါင်းတက်နော် 3-in-1 banner ဆိုရှိအဲ့လိုပေါင်းတက်မှဆိုရင်လောက်ရှာတင်တဲ့အာဆိုလက်ဆောင်ရတယ်เนาะအာ chat box မှာတွားပြီးမေးလို့ရတယ် WhatsApp ပေါ်မှာမပြတာဘူးဒါပေမဲ့ stock share တင်တဲ့ cryptocurrency တက်တက်မှာဆိုရင်တပြန်တက်မှာဆိုရင်အလောက်ရှာတင်တဲ့လက်ဆောင်ရတယ်ဒါအောင်မို့ stock share တင်တဲ့ day trading movement နဲ့ stock တင်တဲ့တက်မှာဆိုရင်အဲ့မျိုးအလောက်ရှာတင်တဲ့ကိုလက်ဆောင်ရအဲ့မျိုးရှိအဲ့မျိုးတက်သွားလိုက်ပုံမှန်ပေါ်က stock share တင်တဲ့ cryptocurrency တက်ပြီးသွားရင်တော့ day trading movement နဲ့ stock တက်ဘာမျိုးဆို stock share တင်တာက lower lower အခြေခံစားလားတော့ဗီဒီယိုတွေပြင်ပြကြည့်နားမလည်လို့ဆိုခေတ်ဆောင်ပြင်ပြကြည့်တချို့ဆရာကြီးအောင်မြင်ဆုံးကျောင်းသားဆိုရင်ဗီဒီယိုတွေကို10ခေါက်ကျော်ပြန်ကြည့်10ခေါက်ကျော်2ခေါက်တော့မဟုတ်10ခေါက်ကျော်ပြန်ကြည့်เนาะနားမလည်ဒါပြန်ကြည့်တယ်ပြန်ကြည့်ပူပူနားလည်ပါပူပူပညာတိုးရကြည့်ရင်လုံနေကြည့်ရင်လုံနေเนาะဘာလို့ဆိုကြည့်ရကြည့်ရမယ်လက်တွေ့ရလုံးကြည့်ရမယ်လုံးကြည့်ရပြန်ကြည့်အဲ့လိုဆိုအဲ့လိုပြန်ကြည့်ရအဲ့လိုတွေကတိုးတက်တာပြီးတော့ day trading moment နဲ့ stop ဆိုရှိရပြီးတော့နောက်ဆုံးဖွင့်လာတင်တာ stock share ဈေးကျနေပတ်သက်မမြောက်ဘယ်လိုလုပ်မလဲ option တင်တာ
เนาะอะไรမျိုးဖွင့်တာလည်းအခုဒီအပတ်အစားဗီဒီယိုတွေဗီဒီယိုတွေအပ်လုပ်ပြီးပါပြီเนาะအမြဲအမြဲအပတ်စဉ်အပတ်စဉ်တင်ညွှန်းညွှန်းတာမပြီးမချင်းဗီဒီယိုအပ်လုပ်ထားပါအဲ့မျိုးရှိရယ် option ဒါပေမဲ့ day trading နဲ့ option တင်တန်းတွေကပြောရမှာဆိုရင် stock share basic တင်တန်းတက်ပြီးမှတက်တာပိုကောင်းတယ်ပိုနားလဲနှုတ်မဆိုရင်risk ပိုများလဲနားမလဲပါဆိုရနော်နားမလဲပါဆိုပို့ပြီးတော့စောစောရှာတင်တာတက်ပြီးရတူရတခြားတင်တာတက်ပြီးမှာပိုအောင်မြင်မှာ chance ပိုများအောင်မြင် chance ပိုများဟာအဒီကစောစောရှာတင်တာ basic တင်တာ no investment မလုပ်ဘူးလို့လေဘူးဒရရအောင်တော့အကုန်လုံးအများကြီးပြည့်စုံ case study အများပဲเนาะဒီလာပါလေအဲ့နှိမ့်တယ်မဆိုရင်ဒီတဲ့ website ရောက်သွား website ရောက်သွားတော့ကြိုက်တဲ့ဟာ click နဲ့ကြိုက်ရတယ်အခုဆို lesson day trading တင်တာဆို lesson ပေါင်း52ခုရှိပါပြီ cryptocurrency ဆို lesson ပေါင်း54ခုရှိပါပြီဒီမှာဆို stock share တင်တာဆို lesson ပေါင်း58ခုရှိပါပြီเนาะအများကြီးများရှိအဲ့ဆို register လုပ်ရပါတယ်ဆို comment ပေးတာပါ question ရှိရဆိုရင်ဒီ video အပြီးစီကြည့်ပါတယ်ဆိုပြီးပြောတာပြီးတော့ comment ပေးတာပါ question နဲ့ပေးထားရပါ thank you ဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတက်ပြီးရနဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်နေဆရာရေးစင်ကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံတော်ပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်လေးနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မလို့နော်ဆရာ Okay, bye bye.